ောင်ယုံမှတ်ပုံတင်ခြင်းဇူလိုင်လ9ရက်နောက်ဆုံးထားဆောင်ရွက်ရက်နှင့်ကုန်ရကုန်ထုတ်ကုန်လက်ကျန်လကြုံ update စာရင်းပေးသွင်းခြင်းကိုလစဉ်9ရက်အတွင်းဆောင်ရွက်ရမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စံစဘာတူလောင်ယုံမှတ်ပုံတင်နာကိုဇူလိုင်လ9ရက်နေ့မှာနောက်ဆုံးထားဆောင်ရွက်ဖို့နဲ့ကုန်းရကုန်းထုတ်ကုန်းလက်ကျန်လာချုပ် update စာရင်းကိုလစဉ်9ရက်အတွင်းပေးသွင်းချဖို့မြန်မာနိုင်ငံစံစဘာအသင်းချုပ်ကအတိပေးလိုက်ပါတယ်စံတန်းချိန်90ဒါမှမဟုတ်စဘာသိန်း9000နဲ့အထက်တူလောင်ချတဲ့စံစဘာတူလောင်ယုံပိုင်ဆိုင်သူတွေအနေနဲ့တူလောင်ယုံတွေကိုမဖြစ်မနေမှတ်ပုံတင်ပေးချဖို့စီးပွားရေးနဲ့ကုသရောင်းဝယ်ရေးဝန်ကြီးဌာနကအတိပေးကြေညာထားတာပါမပုံတင်ထားတဲ့တူလောင်ယုံပိုင်ရှင်တွေအနေနဲ့ကုန်းရကုန်းထုတ်ကုန်းလက်ကျန်လာချုပ် update စာရင်းပေးသွင်းတာကိုလစဉ်လောက်ကုန်ပြီး9ရက်အတွင်းမပြတ်မကွက်ဆောင်ရွက်ပေးချဖို့ဖုန်း SMS တွေပေးပို့ထားပြီးဖြစ်တယ်လို့လည်းသိရပါတယ်အခုဆိုရင်စီးပွားရေးနဲ့ကုသရောင်းဝယ်ရေးဝန်ကြီးဌာနအနေနဲ့စံတူလောင်ဈေးမြင့်တင်ရောင်းချမှုများစီးစစ်ရေးလုပ်ငန်းအဖွဲ့တွေကိုလည်းတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာဖွဲ့စည်းထားပြီးပါပြီအဒီအဖွဲ့အနေနဲ့မြေပြင်ကွင်းစင်းစီစစ်စစ်ဆေးပြီးတင်ပြချက်တွေနဲ့မကိုက်ညီဘူးဆိုရင်ထိထိရောက်ရောက်ရေးယူဆောင်ရွက်နေတယ်လို့လည်းသိရပါတယ်။အထူးသဖြင့်ပြည်တွင်းစားဆန်အမျိုးအစားတွေဖြစ်တဲ့ရွှေဘိုပေါ်ဆန်၊အေယဝတီပေါ်ဆန်၊အေယမင်း၊ရက်ကိုးဆဲ၊အေယပရိဒါ၊အညာတာ၊ပခန်၊ဖန်တီဒုက္ခစတဲ့စပားနယ်ဆန်တွေကိုစီးပွားအဖြစ်ရောင်းဝယ်ဖို့တိုးလောင်းထားမယ်ဆိုရင်ဇူလိုင်လ9ရက်နေ့မှာနောက်ဆုံးထားပြီးမှတ်ပုံတင်တာကိုလှုံ့ဆော်ကြဖို့အတိပေးထားတာလည်းဖြစ်ပါရဲ့ရှင်။